မင်္ဂလာပါခင်ဗျာ။ဇွန်လ30ရက်နေ့ည6နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်တော်ကင်မုံပါ။ဒီကနေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့ဩဂရိထတိုက်ပွဲကိုစစ်ကိုလာတဲ့စစ်ကောင်စီစစ်ကြောင်းကြားဖြတ်တိုက်ခိုက်ခံရလို့အကြဆုံးနဲ့ထွက်ပြေးသူတွေရှိတဲ့သတင်း။သဘောထားမတူတဲ့လူပုဂ္ဂိုလ်အချို့ကိုအသက်အန္တရာယ်ပြုဖို့စည်ရင်ပြုစုထားတာမျိုးမရှိဘူးလို့အန်ယူဂျီရှင်းလင်းတဲ့သတင်း။တောင်ကြီးအမတ်နစ်ရဲစခန်းဝင်းအရင်းမှာရပ်ထားတဲ့စိုက်ကယ်ကိုယူခံရတဲ့တရင်နဲ့လူထုတိုက်ပွဲအချိန်မြင့်ကြခြေရွာပေါင်းစုံတပိတ်စစ်ကြောင်း486ရက်မြောက်နေ့ခြေတက်ဆန္ဒပြတဲ့တရင်စတဲ့တရင်တွေကိုတင်ဆက်ပေးသွားမှာပါ ပထမဆုံးတင်ဆက်ပေးခြင်းတဲ့တရင်ကတော့ကရင်ပြည်နယ်မြောက်ဒီခရိုင်ဟော်လီမြိုင်ဒေသဥက္ကဋ္ဌတိုက်ပွဲသို့စစ်ကိုလာတဲ့စစ်ကောင်စီစစ်ကြောင်းကိုဇွန်လ29ရက်နေ့ညကကြားဖြတ်တိုက်ခိုက်ခံရကြောင်းမေးပြန်တဲ့တွေအရသိရှိရပါတယ်။သူတို့ကစစ်ကိုတက်လာတာကျွန်တော်တို့အဖွဲ့ရှိခင်းနဲ့တွေ့တာပေါ့။ပြစ်ခတ်မှုဖြစ်တယ်။မနေ့ကျတော့ကြားဖြတ်ဝင်တိုက်ခိုက်ခဲ့တယ်။စစ်ကောင်စီဘက်ကတည်တဲ့ကောင်တွေများတယ်။ထိခိုက်ဒဏ်ရာရတဲ့သူတွေလည်းရှိတယ်။အားလုံးတက်ပြက်ပြီးထွက်ပြေးသွားကြတာလက်နက်တွေရလိုက်တယ်လို့ရှေ့တန်းရောက်နေတဲ့ GNDO တပ်ဖွဲ့ဝင်တို့ကပြောပါတယ်။စစ်ကောင်စီရဲ့အခြေကုပ်စခန်းဖြစ်တဲ့ဩဂရိထစစ်စခန်းကုန်းကို KNU ပူးပေါင်းတပ်ဖွဲ့မှစစ်ကြောင်းမူစောဝင်းမြင့်ဦးဆောင်တဲ့ KNDO အထူးကွန်မန်ဒို Venom စစ်ကြောင်းနဲ့ Cobra KNLA ပူးပေါင်းတပ်ဖွဲ့တို့ကဇွန်လ26ရက်နေ့မှာတိုက်ခိုက်နေတာကြောင့်စစ်ကောင်စီကဟော်လီဗျူဟာကုန်းမှလက်နက်ကြီးတွေနဲ့ပစ်ခတ်မှုပြုလုပ်နေတဲ့အပြင်လေကြောင်းပစ်ကိုတွေပါပစ်ခတ်နေကြောင်းသိရှိရပါတယ်။အခုလိုလေကြောင်းပစ်ကိုတွေဆက်တိုက်ပစ်နေခြင်းနဲ့လက်နက်ကြီးတွေပစ်ခတ်နေခြင်းတို့ကြောင့်ဒေသခံပြည်သူတွေထိုက်ဘက်ချမ်းတို့ထွက်ပြေးတန်းရှောင်နေရတယ်လို့တောထဲမှာပုန်းရှောင်နေရသူတွေလည်းရှိပြီးအစားအစာနဲ့တောက်ရည်တွေအရေးပေါ်လိုအပ်နေကြောင်းသိရှိရပါတယ်။ဩဂရိထတိုက်ပွဲဟာဒီကနေ့ဇွန်လ30ရက်မှာ9ရက်မြောက်ရှိပြီဖြစ်ပြီးနှစ်ဖက်အထိအခိုက်အကြဆုံးများစွာရှိနေကြောင်းသိရှိရပါတယ်ခင်ဗျာ။သဘောထားမတူတဲ့လူပုဂ္ဂိုလ်အချို့ကိုအသက်အန္တရာယ်ပြုဖို့စည်ရင်ပြုစုထားတာမျိုးမရှိဘူးလို့အန်ယူဂျီရှင်းလင်းတဲ့သတင်းနဲ့ဆက်ချင်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအတိုင်ပင်ခံကောင်စီအမျိုးသားညီညွတ်ရေးအစိုးရနဲ့တိုင်းရင်းသားငြိမ်းချမ်းရေးမဟာမိတ်အဖွဲ့တွေကအမြင်သဘောထားမတူသူတွေကိုအသက်အန္တရာယ်ရန်ဆရာဖို့စည်ရင်ပြုစုထားတယ်ဆိုတာမဟုတ်မမှန်ဘူးလို့အမျိုးသားညီညွတ်ရေးအစိုးရ NUG ကဒီကနေ့ဇွန်လ30ရက်နေ့မှာသတင်းထုတ်ပြန်ပါတယ်အာနာသိန်းစစ်ကောင်စီနဲ့လက်အောက်ခံအဖွဲ့အစည်းတွေကဒေါ်လာရင်းကိုပုံဖြတ်တဲ့သတင်းတို့သတင်းမားတွေကိုရည်ရွယ်ချက်ရှိရှိထုတ်လုပ်ဖြန့်ချိနေတဲ့အကြောင်းသဘောထားမတူသူတွေကိုအသက်အန္တရာယ်ပေးဖို့ NUCC, NUG နဲ့တိုင်းရင်းသားငြိမ်းချမ်းမဟာမိတ်တွေကအစီအဝေးဆုံးဖြတ်ချက်နဲ့အတူလုပ်ငန်းစဉ်တွေပါချမှတ်ထားတယ်လို့လှုပ်ကြံဖန်တီးထားတာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဲ့လိုသတင်းမားမျိုးကိုပေးခဲ့တဲ့ရှစ်လကျော်ကလည်းသတင်းဖြန့်ခဲ့ဖို့တဲ့အပြင်နိုင်ငံတကာကိုပေးပို့ခဲ့တဲ့တာရကလည်းရှိတယ်လို့ဆိုပါတယ်။အာဏာသိမ်းထားပြီးဒီမိုကရေစီလူအခွင့်အရေးနဲ့လူသားလုံခြုံရေးရဲ့ဘုံရံသူဖြစ်တဲ့စစ်ကောင်စီကိုသာအမြင့်ပြတ်သွန်းလှန်နိုင်ရေးကိုအမျိုးသားညီညွတ်ရေးအစိုးရကဦးတည်နေတာဖြစ်ပြီးဒီလိုသဘောထားမတူသူတွေကိုအသက်အန္တရာယ်ပေးမဲ့ကိစ္စဟာအန်ယူဂျီရဲ့မူဝါဒလုပ်ငန်းစဉ်ဒီမှန်ချက်တွေမကိုက်ငြိတာကြောင့်ဘလူနီးနဲ့မှလုတ်ကြိုက်သွားမှာမဟုတ်ဘူးလို့လည်းထုတ်ပြန်ထားပါကြောင်း BBC ရဲ့သတင်းမှာဖော်ပြထားပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့မင်္ဂလာဦးရက်ွက်ရှိအမတ်နစ်ရဲစခန်းဝင်းအတွင်မှာရပ်ထားတဲ့မော်တော်ဆိုင်ကယ်တစ်စီးဇွန်လ28ရက်ည7နာရီဝန်းကျင်အချိန်ကခိုးယူခံရကြောင်းသိရှိရပါတယ်ဆိုင်ကယ်ကရဲတပ်ဖွဲ့ဝင်မိသားစုဝင်တွေရဲ့ဆိုင်ကယ်ပေါ့အဲ့ထဲမှာရဲလိုက်ခန်းတွေရှိနေတာကိုသူတို့ဘက်ကဟာရီဆိုဒီကောင်တွေကမပြောချင်ကြဘူးအပြင်ကိုသတင်းပေါက်ကြားမှာအရန်ကြောက်ကြတယ်လို့တောင်ကြီးဒေသခံတို့ကမီစီမာကိုပြောပါတယ်တောင်ကြီးမြို့မှာဆိုင်ကယ်တွေအခုလအတွင်းမကြာခဏခိုးခံနေရကြောင်းအထူးသဖြင့်ယူရီးယားဆိုင်ကယ်တွေအခိုးခံရကြောင်းဒါပြင်ကားတွေအခိုးခံရကြောင်းဖုန်းလို့ရခံရမှုတွေလည်းရှိရာပြည်သူတွေလုံခြုံရေးအမတန်စိုးရိမ်နေရကြောင်းတောင်ကြီးဒေသခံတွေကဆိုပါတယ်အဆိုပါခိုးယူနေသူတွေမှာတောင်ကြီးမြို့ပေါ်ကမဟုတ်ပဲတခြားဒေသမှာတောင်ကြီးမှာအိမ်ငှားနေကြတာကျုံရလုပ်ငန်းလုပ်ကင်နေကြသူတွေဖြစ်ကြောင်းသိရှိရပါတယ်အခုလက်ရှိမှာတောင်ကြီးမြို့မှာမြို့အဝန်အထက်စစ်ဆေးဂိတ်တွေမှာအစစ်အစေးကျနေပြီးအာဏာသိမ်းစစ်ကောင်စီလက်အောက်ခံရဲတွေကပြည်သူတွေထံမှငွေကြေးကောက်ခံမှုတွေပုံမှုလှုပ်ဆောင်လာကြောင်းလည်းသိရှိရပါတယ်ခင်ဗျာ
Now song ten se pichin e tering ka ro sagai dai jimabe myo ne a shi chan ne salin ji myo ne myao chan shi ji ywa ri su paung ka sitana shin san chin yi sa na pya mu 486 yan myao ni a phye di ka ni jun la 30 yan ni ma set let chi de sa na pya cha ba re lu thu ta bei si chang ha lu thu dai pwe a shin myin cha sa tan kai swae ka sitana shin a lu ma shi chang chwe jaw tan rui he chwe chi tae khet cha ba re shou tan phai ko le phwin pya chin ma re khin mya No, I'm talking about me. Don't have me. Me, don't have me.
မီဇီမာရဲ့ဂျွန်လ30ရက်နေ့ည6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြန်မာပြည်သူတွေကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ